两天的时间在南马路七万八的这种人在南马这些人在南马路最后的在南马路比他的批发的大家看这种路最后的在南马路这种路这个分数的好吗这里面有几个人在南马路这个会的压力啊这个看这个人好吗马的南部要多少人要多少人别多少人两天这种路对压力成长了的批的这里面我来过吗从电梯的马的看吗미다주위캐캐도아래소송도아야래유로에비어깨린지마저로소송야래니하묘티라마여신이래수레야오래저로뚜이야다자오끼니저로리마시제미다주위하고에이야래이러이죄와도썼다래저로로용기진수레저로로칸유제때야벌써묘피센들래요너이야래하고저로리네깨래이러호비야진사피바래그두빈죄와진구노래카마두개개배생는자바래두개배루예체가가다카다카자로여러로아따리네네시장에가자로다카다카뭐루지메야리니시에가라때메보자리니시에가자로저러로도이상외진고가야래보자료피대가와그렇게크리아러가래마리죄와찬다찬마수레야리가더더리피싸라래가마리묘세차래야리묘세차리묘세포아래야리이야리가동빈진에냐라래가마나리가야이도아래가마လေဝကျွန်တော်မှာခဲ့တဲ့ကြာလေးမှားသွားပြီးတော့ဘဝပြတ်သွားခဲ့ရတဲ့ယုံကြည်သူတွေများလာတဲ့ခါမှာကျွန်တော်တို့ဒီထဲမှာမပါဖို့ပေါ့။အများကြီးအရေးကြီးပါတယ်။အထူးသဖြင့်မှတ်ပါတယ်ကျွန်တော်တို့ကကျွန်တော်တို့ဘဝတွေအခက်အခဲဖြစ်စီတာဖြစ်တယ်။ကျွန်တော်တို့ပြီးခဲ့တဲ့ကလကဆိုလည်းကျွန်တော်တို့စတာဝန်ကြီးဟောင်းတယောက်အသက်ခံရတယ်ပေါ့နော်။ဆိုတော့ဒါကလည်းမှားရင်းနဲ့တုံတင်မှုနောက်ကိုလိုက်သွားတဲ့မိသားစုကနေပြီးတော့ဖြစ်လာတဲ့ပြဿနာပေါ့။ဆိုတော့ဒီကကသူရဲ့အမိကဒီ unification လို့ခေါ်တဲ့ဒီ1960မှာပေါ်ထွန်းတဲ့ဒီအင်္ဂလန်အော်ဆောက်ပေါ့နော်ကိုရီးယားမှာသူကမေရှိယားဖြစ်ကြွလာတယ်ဆိုပြီးတော့ကိုရီးယားတယောက်ကသူ့ကိုသခင်ယေရှုဆိုတဲ့သဘောမျိုးနဲ့ကြွလာပြီးတော့ဟိုတမန်ကျမ်းစာတွေသင်ကြီးတယ်နောက်ပြီးတော့ကျွန်တော်တို့ဒီခရစ်ယာန်မင်္ဂလာဆောင်ဒါဆိုတော့တွဲလိုက်ပေါ့မင်္ဂလာဆောင်ပြီးတဲ့သူတို့မိသားစုဆိုတဲ့ပြမိုးတွေကိုသူတို့အဲ့လိုမျိုးအခြေပြုပြီးတော့ပေါ့နော်ကျွန်တော်ဟိုအော်ရာတက်တယ်အများကြီးရေးပြီးတော့ရေးထားပြီးတော့သူတို့ရဲ့လုပ်ငန်းမှာသူတို့ရဲ့စာလုံးကိုပေါ့ပြတ်သွားအောင်လုပ်ခဲ့တဲ့ဆွေးနွေးရာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီဟာကလည်းတော်တော်ကြီးပြတ်သွားတယ်အမေရိကန်ကြီးရောက်သွားတယ်ဂျပန်ကြီးရောက်သွားတယ်နိုင်ငံတော်တော်များများလေးရောက်တယ်ပေါ့နော်တတော်တော်ကအမေရိကန်ရောက်တော့တော်တော်လေးတော့ကျွန်တော်တို့အာနာရှိရတဲ့ဓာပြိုးတော်ဖြစ်တယ်ဘေးဘီကမှာအကြီးဆုံးသတင်းစာလိုက်တယ်ပေါ့သူတို့ကပိုင်နေဆွေးနွေးဟာမျိုးပေါ့နော်သူတို့ရဲ့ trap မှာရောက်သွားတယ်ဆွေးနွေးရာတွေ့ရတယ်အဲ့ဒီကောင်ဆောင်ကဆုံးရှုံးသွားတယ်ပေါ့ဆိုဒီကောင်ဆောင်ကအဲသူတို့ဩဝါဒတွေကကျစံပြီးမရောက်တဲ့ခါမှာဒီလူငယ်လေးရဲ့မိခင်ကယုံကြည်ခိုးစားတဲ့ခါမှာသူကအဲ့ဒီအသေးတော်ကိုလိုက်သွားတယ်သူရှိသမျှအားလုံးကိုသူကပေါ့လိုက်တယ်ပေါ့နော်ဆိုတော့လုံခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကဟိုဂျပန်ရန်ွေတန်းတရာပေါ့နော်အဲ့တော့ဒီလိုသူကသုံးဆွဲသုံးဆွဲတဲ့ခါမှာသူကဒီကောင်ညော်တဲ့နာကပြန်ရမယ်သူကဘုရားခင်ကကောင်းကြီးပေးမယ်ပေါ့ဒါပေဖြစ်ရှင်တော့ပြည့်စုံတာသူကတတော်လေးခက်ခဲသွားတယ်သူသားသမီးတွေကချောင်းမတက်နိုင်ရတယ်ရုံရုံပဲပြန်တယ်ပေါ့နော်ကျွန်တော်ကြီးထွားလာခဲ့တာဆိုတော့အဲ့ဒီမှာနာကြီးချက်တွေဒီတတိအမေကလည်းဆက်ပြီးတော့ပါဝင်နေတယ်သူကဘာမှထူးခြားတဲ့အရာမရှိဘူးပေါ့နော်ဒါသူရဲ့ညှော်နေတဲ့ပုံမှာသူတို့ပြည့်ဆက်တဲ့နေရာတွေမှာမှားရတဲ့ပုံတွေပုံမှာသူကရည်ရည်လေးခါမိသားစုကတတော်လေးခက်ခဲသွားတယ်ပုံမှန်သူတို့ကကြီးထွားနေတယ်ကောင်းမွန်တဲ့မိသားစုဖြစ်နိုင်ပြီပဲအဲ့လိုဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတဲ့ခါမှာဒီချစ်ပါလူငယ်လေးကဒီကျစားဝင်ဒီချုပ်ကိုသူတို့ကပြစ်မှတ်ထားချင်ပုံမျိုးဖြစ်သွားတယ်ပေါ့။ဒီမှာစာတို့စာတွေပါတင်တယ်။စာတွေပါဒီအဖွဲအကြောင်းပြောတယ်။ဒါပေမဲ့ကျစားဝင်ကြီးကရေးမိဘူး။ဒီအဖွဲကမိသားစုကမိုးတွေလောက်တာပဲ။ထောင်းနေတယ်လို့တော့သူကပြောတယ်ဆိုတဲ့သဘောမျိုးနဲ့တွေ့ရတယ်။ဒါပေမဲ့အဖွဲကမှတော့ပါတော့မဟုတ်ဘူး။ဒါပေမဲ့အဲ့ဒီအဖွဲကစဝင်တဲ့အခါမှာဒီကျစားဝင်ကြီးရဲ့အဖိုးကလည်းထောက်ခံတဲ့သဘောမျိုးတွေပဲရှိတယ်ပေါ့နော်။ဆိုတော့ဒီရမှာသူကအညိုးဖြစ်သွားတဲ့အခါမှာဒီလိုမျိုးတွေပေါ့လား။ကျွန်တော်တို့မှားရင်းနဲ့တမဲမှုတွေအောက်ကိုလိုက်သွားတဲ့အခါဒီမိသားစုကဆုံးရှုံးရတဲ့အခါမှာဒီလိုမျိုးဖြစ်ဖြစ်နေကျွန်တော်တွေ့ရတယ်။ပြီးခဲ့တဲ့ဒီပတ်မှာကျွန်တော်တို့ဒီတဏ္ဍာန်ကကျွန်တော်တို့ဒီချင်းသားတိုင်းသားတယောက်မိသားစုတွေနဲ့ကျွန်တော်ဂျုံတွေ့ရတဲ့ဆွေးနွေးအောင်ကျွန်တော်မလေးရှားမှာကျွန်တော်တွေ့ရတယ်ပေါ့လေ။ဆိုတော့သူငယ်လူလက်ပိုင်းကသူကလေးသုံးလုံးနဲ့တရားပေါ်မှာအားပြီးတော့ခုံချပြီးတော့သူတို့အဆုံးစီနေဆွေးတဲ့သဘောကိုတွေ့ရတယ်။ဆိုတော့သူတို့ကကျတဲ့အခါတော့ပြည်တော်ဝင်ကိုကြီးတဲ့အခါသူတို့ကမှားရင်းနဲ့ဘဝသားကိုလိုက်သွားပြီးတော့သူတို့ကျွယ်ဝချမ်းသာအဲ့ဒီအပိုင်းကိုလိုက်သွားတဲ့အရာအများကြီးရှိတယ်။ဆိုသူဖြင့်က
ကျွန်တော်တို့မလေးရှားမှာတကယ်ပဲပေါ်ပြလာပြည်လောကထဲမှာဒီလိုနမိတ်လက္ခဏာတွေကျွန်တော်ကြီးထွားခြင်းတွေခုနကပတ်စံဖြစ်တဲ့အရာတွေရွှေဖြစ်တဲ့အရာတွေအဲ့ဒါအရင်ကြီးပြောတဲ့ခါမှာဒီလူတွေဒီမိသားစုတွေပေါ့အထူးသဖြင့်ကျွန်တော်တို့တိုင်းရင်းသားတွေအထူးသဖြင့်မြို့ခလာသားတွေပြီးဆင်းသက်လာတဲ့လူတွေအထားတွေအလိုတူယုံလို့ရတဲ့ခါမှာမိသားစုတွေမှာပြဿနာဖြစ်ပြီးတော့စိတ်ဝင်စရာလည်းပြဿနာဖြစ်တယ်မိသားစုတွေပြဿနာဖြစ်တဲ့စီးပွားရေးနဲ့ကိုယ့်ရဲ့ကာရီဖြစ်တဲ့ခါမှာနောက်ဆုံးကျွန်တော်တို့မစင်မလောက်အပ်တဲ့ကျွန်တော်တို့ကိုယ့်ကိုယ်ကိုအဆုံးစီနေဖျားခင်ပြီးသားတဲ့အကောင်းဆုံးသောတာသမီလက်ဆောင်တွေတော့မှကျွန်တော်ကတရားပေါ်မှာလည်းအရင်ခုံချခံပြီးတော့နောက်ဆုံးသူကအဆုံးစီနေပုံစံမျိုးပေါ့လေအဲ့လိုမျိုးလုပ်ခဲ့ဆိုတော့ဒါကမာယူနဲ့ဟောဝါဒရဲ့ကျွန်တော်ရတတ်တယ်ဖြစ်တယ်သူတစ်ပြင်းကျေဝါချင်းနောက်လိုက်တယ်ဒီလောကမှာနေတဲ့ခါမှာချမ်းသာမယ်အောင်ရင်ဆိုတော့သူတို့ယုံကြည်တဲ့ကိုလိုက်တဲ့ခါမှာဒီယာတွေကဖြစ်ရတယ်ကျေပဲစိတ်မကောင်းစရာကျွန်တော်တို့ဖြစ်ပါလေဆိုကြအောင်ကျွန်တော်နေနဲ့ပထမနေနဲ့ဖော်ပြချင်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ကျေဝါတော့တက်တက်တာကျွန်တော်တို့ဘလို့ယုံကြတယ်နော်ဒါကြောင့်ကျွန်တော်ပြန်ပြီးတော့စဉ်းစားဖို့ဖြစ်တယ်အတူတူကျေဝါတော့တက်တာကဖျားခင်ကကျွန်တော်တို့ကိုဘလို့ပေးထားလို့ပဲဒါကြောင့်ကျွန်တော်ပြန်ပြီးတော့စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်တို့ရှင်ဟောခွင့်ကြားခန်းကြီး30နေ30ဖတ်တဲ့အခါမှာဘာတွေ့ရလဲဆိုတော့တခိုးဒီခိုးချင်းတက်ချင်းဖြစ်စီချင်းမှာလာတဲ့ငါကတို့တို့ဒီတက်လို့ယုံရမှာကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းမှာလာတယ်။ဆိုဒီနေရာမှာသခင်ယေရှုခရစ်တော်ပြောတဲ့အသက်နဲ့ပြည့်စုံခြင်းသူဖြင့်ထာဝရတဲ့ကျွေးဝတဲ့တက်တာဆိုတဲ့အရာကျွန်တော်နားလည်ဖြစ်သွားတယ်။ဒီနေရာမှာကျွန်တော်အသက်နဲ့ပြည့်စုံတယ်အသက်နဲ့အထူးပြည့်စုံတယ်ဆိုတဲ့အရာကိုစဉ်းစားတဲ့အခါမှာအထူးသဖြင့်ဝိညာဉ်ရေးရာခန္ဓာကိုအဓိကပြောတာဖြစ်တယ်။အထူးသဖြင့်ဝိညာဉ်လွတ်မြောက်ခြင်းဝိညာဉ်ရေးရာနဲ့ဆက်နွယ်တဲ့ကောင်းကြီးမင်္ဂလာပြည့်စုံတဲ့ခေတ္တရှင်ဆိုတဲ့အရာဖြစ်တယ်။လောကထဲမှာနေပြီးတော့လောကသားတွေတမဲတဲ့လောကထဲမှာဖြစ်နေတဲ့ချွေဝချင်းထက်ပေါ့နော်။ဖခင်ကသူ့ရဲ့အပြစ်လွတ်ခြင်းနဲ့ဆက်နွယ်လာတဲ့ကောင်းကြီးမင်္ဂလာအထက်ရကလာတဲ့ဒီချွေဝတဲ့တတ်တာပြောတာဖြစ်သွား။တစ်ခါတစ်ခါဒီရာကိုကျွန်တော်ခံရတဲ့အခါမှာလွဲသွားတဲ့အခါမှာကျွန်တော်တို့ရဲ့တတ်တာမှာဒီပြင်ပြည့်ပြဿနာရှိတာဖြစ်သွားတယ်။ဖျားခင်ကကျွန်တော်တို့ကိုခရစ်တော်အားဖြင့်တော့ပြည့်စုံတဲ့ခေတ္တကြီးကိုကျွန်တော်ပြီးတဲ့အခါမှာတကယ်ပဲအဖြစ်ကနေကျွန်တော်လွတ်မြောက်နိုင်ရတဲ့အခွင့်ကျွန်တော်ရဲ့ဝိညာဉ်ကတစ်ချိန်တော့ကဖျားနဲ့ဆက်ဆက်မရှိခဲ့ပေမဲ့ဖျားနဲ့ဝေးခွာသွားပြီဖျားနဲ့ပြန်လဲပေါင်းစည်းနိုင်ရတဲ့အခွင့်ဖျားခင်ကကျွန်တော်တို့ကိုပြန်ပြီးတယ်အဖြစ်အလုံးစုံကလွတ်မြောက်ပါတဲ့အခွင့်တစ်ချိန်တော့ကအဖြစ်ရှိခဲ့ပေမဲ့အဖြစ်မရှိတော့သူကယ်လို့ပြည့်စုံတဲ့ဖြောင့်မှတ်ခြင်းသခင်ယေရှုရဲ့ဖြောင့်မှတ်ခြင်းအားဖြင့်ဖျားခင်ကကျွန်တော်ကိုပြန်သတ်မှတ်ပြီးတော့ရရှိတယ်ကျွန်တော်ရဲ့ကောင်းကြီးမင်္ဂလာသာဝရသက်ကဒါကဖခင်ရဲ့ကျွယ်ဝပြည့်စုံတဲ့ဆိုတဲ့အတ္တာမျိုးဖြစ်ပါတယ်။ဒီပြင်ကျွန်တော်ကျမ်းစာဘုံတော့ဖတ်တဲ့အခါမှာအင်းဝဲဩရစာခရီးတက်ငယ်သုံးခုဖတ်တဲ့အခါမှာလည်းဒီနေရာမှာကျွန်တော်တို့ရှင်ပေါ်လူကတော့ကျွန်တော်တို့ဝိညာဉ်ကြီးရကောင်းကြီးမင်္ဂလာဆိုတဲ့စကားလုံးကိုတုံထားတယ်။ဆိုလိုတဲ့အရာကအထက်ရကလာတဲ့ဖခင်ရဲ့ကျွယ်ဝတဲ့ကောင်းကြီးမင်္ဂလာဆိုဒီနေရာမှာကျွန်တော်စဉ်းစားတဲ့အခါမှာဘာတွေ့ရလဲဆိုတော့ဖြစ်ကနေလွတ်မြောက်ခြင်းဖြစ်တဲ့ဖျားသားမှုဖြစ်ရခြင်းဖျားပရိလက်ဆက်ဆံရခြင်းလောကထဲမှာကျွန်တော်ချက်မှောက်ခံရတဲ့အရာအလုံးမှလွတ်မြောက်နဆိုးတဘောအာနာဆက်အလုံးမှလွတ်မြောက်ဆိုတဲ့အရာတွေပါတယ်ဆိုတော့ဒီအရာတွေအလုံးမှအထက်ရကနေလာလိုက်ရအထက်ရကနေဆိုင်လိုက်ရအထက်ရကနေကျွန်တော်ပေးထားတဲ့ကျွန်တော်ရဲ့ဝိညာဉ်ထဲမှာအစင်ရဲ့ရှင်နေတဲ့ရှင်နဲ့ရှင်နဲ့ကျွန်တော်တို့ပျော်ရွှင်ခြင်းဝါမြောက်ခြင်းမျော်ပြည့်စုံတဲ့မျော်လင့်ခြင်းဆိုတဲ့သဘောသဘာဝဖြစ်ဒီအရာကကျွန်တော်ကျေဝါတော့တက်တာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်လောကသားမရှာနေတဲ့စီစဉ်ဥစ္စာတွေ၊အဆန်အများရှိရာတို့၊အဆောက်အဦများရှိရာတို့လောကထဲမှာနေပြီးတော့ဒီလိုသတ်မှတ်ထားတဲ့အောင်မြင်ခြင်းတွေကိုဆိုလိုတာမဟုတ်ဘဲနဲ့ဖျားသတ်မှတ်တဲ့အောင်မြင်ခြင်းကကျေဝါတဲ့တက်တာကခုနကကျွန်တော်ပြောခဲ့လို့တကယ်လည်းပြည့်စုံတဲ့ဖျားကျွန်တော်ပြည့်စုံထားတဲ့ခါဝရတဲ့စုံနေတော့အတ္တဓာတ်တက်ရှင်ခြင်းဆိုတဲ့ဖျားရဲ့အလိုတော်ဖျားရဲ့အကျင့်ဖြစ်တယ်ဆိုတဲ့အောင်ကျွန်တော်ပြန်ပြီးတော့အမှတ်ရဖို့ဖြစ်ပါတယ်ဒီလိုကျွန်တော်ဖခင်ရဲ့ပြည့်စုံတဲ့ကျွေးဝါးတဲ့တက်တာရတဲ့ခါမှာကျွန်တော်တို့လောကထဲမှာနေပြီးပဲလောကကမုံတိုင်းရှိပြီးမှကျွန်တော်တို့ကမုံတိုင်းနဲ့ဝေးသလိုခံစားမှာဖြစ်တယ်။မုံတိုင်းကကျွန်တော်နဲ့မဆိုင်ဘူးခဲ့ဆိုပေါ့နော်။ကျွန်တော်တို့တကယ်ပဲတက်ရှင်မှာဖြစ်တယ်။တခါတခါကျွန်တော်ဒီလူသားတွေဖြစ်တဲ့ခါလူသားတို့ကိုပြောင်းတဲ့ခါမှာတော့တခါတခါတော့ကျွန်တော်တို့စိတ်ထဲမှာဝမ်းနည်းမှုတော့ဖြစ်ကုန်ဖြစ်တယ်။တခါတခါမချိနဲ့တာဖြစ်ပါတယ်။ဒါပေမဲ့အမှန်တရားနဲ့ပြန်ပြီးချိန်ထိုးတဲ့ခါမှာဖခင်ပြည့်တဲ့ကျွေးဝါးတက်တာကိုပြန်ချိန်ထိုးတဲ့ခါမှာဒါကတို့တဲ့မဆိုင်ဒါရီကဘာလို့ဖြစ်ရလဲဆိုတော့ကောင်းကောင်းနားလေဘာလို့လောကလောကထဲမှာဖြစ်နေတဲ့ညာလောကကကျွန်တော်တို့
ဖျားရဲ့ခွင့်ပြုထားတဲ့စာတန်ရဲ့အုပ်စုတဲ့နေရာဖြစ်တဲ့အခါမှာကျွန်တော်တွေကဒီလိုဖြစ်ရခြင်းကဖျားကခွင့်ပြုပေမဲ့စာတန်ရဲ့လုံဆောင်မှုမှဖြစ်တဲ့အခါမှာဒီရာလေးကိုကျွန်တော်တို့ကိုယ်ကိုယ်ပြားဖြစ်တဲ့အခါမှာကျွန်တော်တို့တကယ်ပဲခြေဝါးတဲ့အနှစ်သာရကိုကျွန်တော်ခံစားမှဖြစ်တယ်။တစ်ချိန်တည်းမှာဖျားကကျွန်တော်ကိုလွတ်မြောက်ခြင်းပြီးတဲ့အခါမှာဒီလိုမျိုးသူတွေအများကြီးမလွတ်မြောက်နိုင်ဘူးကျွန်တော်တို့လွတ်မြောက်နိုင်ရတဲ့ဉာဏ်သက်ချင်ရတဲ့ဒီရာကဖျားရဲ့ခြေဝါးခြင်းဖြစ်တယ်။ဖျားပြီးခြေဝါးတဲ့အခါမှာဒါကြောင့်ကျွန်တော်တို့ကသူသဖြင့်ယုံကြည်တဲ့အသက်ရှင်တဲ့အခါမှာလောကထဲမှာအသက်ရှင်တဲ့အခါမှာလွတ်လွတ်လပ်လပ်ပေါ့နော်ကျွန်တော်တို့အချုပ်ချဲမရှိဘဲနဲ့ကျွန်တော်တို့အခန့်အမှန်မရှိဘဲနဲ့ဝါမြောက်ဆိုတာပျော်ရွှင်စွာဖြင့်ငြိမ်းချမ်းစွာဖြင့်ပေါ့နော်ဒုံချုံစွာဖြင့်ကျွန်တော်တို့အသက်ရှင်နိုင်တာဖြစ်စေ။ဒါကြောင့်ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကြောင့်ကျွန်တော်တို့ပြန်လွတ်ဆင်ခြင်းမှုဆိုတဲ့နေရာမှာကျွန်တော်အနေနဲ့ပြန်ပြီးတော့ဖျားပြီးတော့ကျွေးဝခြင်းဆိုတဲ့အသက်တာကိုကျွန်တော်ပြန်ပြီးတော့နေရာမှာဖြစ်စေ။ကျွေးဝရဲ့ဖျားရဲ့ကျွေးဝခြင်းသက်တာကကျွန်တော်တို့ဝိညာဉ်ကနေစတာဖြစ်ပါ။ဝိညာဉ်ရခန္ဓာကနေစတာဖြစ်တယ်။ဆိုတော့လောကလည်းပြောတဲ့စိတ်ပိုင်းခန္ဓာပိုင်းဆိုင်ရာလောကထဲမှာကျွန်တော်မြင်တွေ့ရတဲ့ထိတွေ့ဆက်ဆက်နိုင်တဲ့အရာချက်ပေါ့နော်ကျွန်တော်မမြင်နိုင်တဲ့အရာအထက်ရကလည်းအရာတကယ်ပဲအမြဲတည်ငြဲတဲ့ကျွန်တော်ကျွဲဝတဲ့တက်တာကိုကျွန်တော်ရရှိဖို့ကျွန်တော်ဆက်ပြီးတော့ကျွန်တော်ယုံကြည်ရမှာဖြစ်တယ်ကျွန်တော်တို့တမန်ကျမ်းစာကိုဖတ်တဲ့အခါမှာသူတစ်ဖြစ်သုံးရောပေါ့နော်ကျွန်တော်တင်းတစ်ကိုဖတ်တဲ့အခါမှာအချင်းချင်းသူပေဤစိတ်နှလုံးတွေကောင်းစားတကယ်လို့ပြည့်ပြီးအရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိပြီးကြောင်းငါဆုတောင်းနေ။ဆိုတော့ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာခရီးစိတ်ငုံဆိုတဲ့အရာကကျွန်တော်တို့ဝိညာဉ်ကိုကျွန်တော်တို့ပြောတာဖြစ်သွားတယ်။ကျွန်တော်စိတ်ဝိညာဉ်ကကောင်းစားတဲ့ကျွန်တော်တို့စိတ်ကကောင်းစားဖြစ်တယ်။ကျွန်တော်တို့ကကျမ်းမာတာဖြစ်တယ်။ကျွန်တော်တို့ကျမ်းမာမယ်ကျွန်တော်တို့အတ္တမှာစုံလင်တဲ့အရာရှိမှာဖြစ်တယ်။ဆိုတော့ဖခင်ရဲ့ကယ်တင်ခြင်းအမှုကိုကျွန်တော်စဉ်းစားတဲ့အခါမှာတကယ်ခရစ်တော်ကိုပြုခိုင်းပေးကယ်တင်ပါရှင်ရှင်သခင်ဝန်ခံတဲ့နေ့ကစပြီးဖေရားကကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာခြေဝတာဖြစ်တယ်။ကျွန်တော်ဝိညာဉ်ကအစ်စ်ကိုဖြစ်သွားတာ။ပြောင်းကိုပြောင်းသွားတယ်ပေါ့နော်။အဲ့ဒီဝိညာဉ်ကလေးကိုကျွန်တော်တို့ဖေရားကအလုပ်လုပ်ပြီးကျွန်တော်တို့ရဲ့စိတ်မကောင်းတဲ့စိတ်သဘောတွေမကောင်းတဲ့အကြည့်တွေဖေရားကပြင်ဆင်ပေးတယ်။တချို့ဆိုတဲ့ချက်ချင်းကြီးကိုပြောင်းလဲသွားတယ်။ခရစ်တော်ဖေရားကိုတကယ်ပဲရရှိခြင်းနဲ့ကစားပြီးတက်တာအခုလုံးပြောင်းသွားတယ်။တချို့ကျတော့လည်းတဖြည်းဖြည်းနဲ့ပြောင်းလဲသွားတယ်။ဆိုတော့ဒီနေရာမှာကျွန်တော်တို့ဝိညာဉ်ကစကောင်းသွားတဲ့အခါကျွန်တော်တို့ရဲ့စိတ်ကိုကျွန်တော်ခံရတယ်ကောင်းသားသောမစ္စတန်နာဖြစ်ပါဒါကဖျားရဲ့ပြည်တော်ဒါကြောင့်ဒီကျွေးဝါးတဲ့တက်တာကဝိညာဉ်ကနေစတာဖြစ်တယ်ကျွန်တော်တို့စိတ်ပိုင်းခန္ဓာပိုင်းမှာလွတ်မြောက်ခြင်းစသည်ဖြင့်ဖြည်းဖြည်းနဲ့ကျွန်တော်တို့သွားရဲဆိုတဲ့အကြောင်းကျွန်တော်ပြန်ပြီးတော့အမှတ်ရဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အောက်ကနေစတာမဟုတ်အထက်ကနေစတာဆိုတဲ့အကြောင်းကျွန်တော်ပြန်ပြီးတော့ဒီရောက်ဖြစ်ပါတယ်ကျွန်တော်လောကထဲမှာကြည့်တဲ့အခါမှာလောကထဲမှာပညာရှင်တွေအများကြီးအထူးသဖြင့်စိတ်ပညာရှင်တွေအများကြီးပေါ့နော်ဆိုတော့ဒီထဲမှာကျွန်တော်ပြောရရင်ဒီလူတွေကဘာတွေလိုအပ်တယ်လဲပေါ့လူတွေကဘာတွေကိုတောင်းကြတယ်ဆိုတော့ကျွန်တော်တို့ဒါတွေကိုလေ့လာတဲ့အခါမှာလူတွေကလိုအပ်ချက်ပေါ့နော်အဆင့်၅ဆင့်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘယ်မှာအဆင့်ကဘာလဲဆိုတော့ကျွန်တော်တို့စားဖို့နေရေးပေါ့အခြေခံလိုအပ်ချက်ပေါ့နော်ကျွန်တော်ရှူနိုင်ဖို့လေရှိမယ်ခန္ဓာကိုယ်တန်ဆိုတဲ့ဒီຢာတွေဆိုတော့ဒီຢာတွေကလူတွေလိုအပ်တဲ့အရာဖြစ်တယ်ဆိုတော့ဒီနေ့လူတွေယုံကန်နေတဲ့နေရာတွေကိုကြည့်တဲ့အခါမှာစာဝတ်နေတဲ့ယုံကန်နေရာပါလေ။နေရာမရှိတဲ့လူလည်းရှိပါလား။စားတော့မရှိတဲ့လူလည်းရှိပါလား။ကိုယ်ဆရာမရှိတဲ့လူတွေ၊ဆရာမကြီးမကောင်းတဲ့လူတွေစသဖြင့်ပေါ့နော်။လောကထဲမှာလူဖြစ်ပဲလူကဲတော့ပုံမှန်မကြည့်အသက်မရှိနိုင်တဲ့လူတွေလည်းရှိ။ဆိုတော့ဒီနေရာတွေကအခြေခံလိုအပ်ချက်ဖြစ်တယ်။ဆိုတော့လူတဟားတယောက်နဲ့ဒီစိတ်ပညာရှင်တွေကကြည့်တဲ့အခါမှာဒီနေရာတွေကတကယ်လိုအပ်တယ်ပေါ့နော်။အခြေခံပထမအဆင့်ပေါ့။ဆိုတော့ကျွန်တော်တို့အဲ့ဒီဆင်ကလုံလာတဲ့ခါမှာနောက်တစ်ဆင်ကဘာလဲဆိုတော့ကျွန်တော်တို့ဒီအတ္တတာမှာရှမ်းမှခြင်းနဲ့ပတ်သက်တဲ့လုံခြုံမှုပြီးလုံခြုံမှုကံတာပေါ့နော်ဆိုတော့လုံခြုံရေးလုံအပ်မှုလို့ကျွန်တော်ပြောလို့ရတယ်ဆိုတော့အတ္တတာမှာလုံတဲ့ခါမှာလောကနဲ့ကျွန်တော်တည်ငြိမ်မှုရှိတယ်ဝင်ဝင်ကလည်းပုံမှန်ရှိတယ်ဆိုတဲ့သဘောမျိုးပေါ့နော်အလုပ်ထဲမှာလည်းကျွန်တော်တို့ကလုံခြုံစိတ်ချမှုရှိတယ်အထူးသဖြင့်ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာမှာလည်းလုံခြုံမှုရှိတယ်ကျွန်တော်တို့ရဲ့မူကြီးဆိုင်ကျွန်တော်ရဲ့ရှမ်းမခြင်းတွေမှာလည်းလုံခြုံမှုရှိရဆိုတဲ့အရာဒုတိယအဆင့်ဒါကလူတွေသတ်မှတ်ထားတဲ့လူရဲ့ဉာဏ်ပညာသတ်မှတ်ထားတဲ့လူရဲ့လိုအပ်ချက်ပေါ့နော်ဆိုတော့ဒီဟဲ့တဆင့်မြင့်လာတဲ့အခါမှာဘာတွေ့ရလဲဆိုတော့လူတွေကအချစ်ကြီးတဲ့လူမှုဆက်ဆံရေးတွေမှာလိုအပ်ချက်ရှိတာဆိုတော့လူတွေကသူတစ်ပါးရဲ့ချက်ချင်းတွေကိုခံခြင်းနဲ့သူတစ်ပါးနဲ့ဆက်နေသူတစ်ပါးရဲ့ပြိမှတ်ပြုခြင်းတွေကျွန်တော်တို့ခံခြင်းနဲ့ဆိုတဲ့သဘောမျိုးတွေရှိသူတစ်ပါးရဲ့ယုံကြည်စိတ်ချမှုတွေကျွန်တော်ရခြင်းနဲ့ဒီလိုပါတဲ့ရင်းနှီးခင်ရမှုတွေသူတို့ရဲ့အချင်းမြတ်တာတွေပေါ့။ဆိုတော့ဒီရာတွေကိုကျွန်တော်တို့ရဖို့ရချင်တယ်ဆိုတဲ့အစ်စ်ကိုကျွန်တော်တွေ့ရတယ်။အဲ့ဒီအစ်စ်ကလည်းကြော်လွန်တဲ့အခါဘာတွေ့ရတယ်လဲဆိုတော့သူတို့ဘာရဲ့လေးစားခြင်းကိုကျွန်တော်ခံရဖို့ပေါ့နော်။သူတို့
ူတပားကိုလည်းဆိုတော့လေးစားပြီးသူတပားရဲ့အုပ်ကိုလေးစားတယ်။ကိုကလည်းအသက်ရှင်တဲ့အခါမှာခုံတိတ်ခါရှိရှိပေါ့နော်။ကျွန်တော်တို့တမာတိရှိတဲ့လူတွေရဲ့လေးစားခြင်းမျိုးတွေချင်းကိုကျွန်တော်တို့ခံကြည့်တယ်။ဒါကတော့အစ်စင်တို့ပြောရတယ်။တစ်ချိန်တည်းမှာပဲဒီလူကလည်းသူကယုံကြည်မှုစိတ်ချမှုပြည့်နေတဲ့သူကသူ့လောက်ဆောင်မဲ့အရာကောင်းကောင်းလုပ်တယ်။ဒါကအစ်စင်လေးလောက်လူကြီးရဲ့လိုအပ်ချက်တွေကိုကျွန်တော်တွေ့ရတယ်။အစ်စင်ကဦးမြောက်တဲ့အခါမှာလူတွေကသူစီမှာရှိတဲ့ပါရမီပေါ့အစွမ်းတက်တဲ့အပြည့်စုံသူတို့သုံးနိုင်တဲ့ပုံစံမျိုးပေါ့အထူးသဖြင့်မိမိလောက်ဆောင်တဲ့လုပ်ငန်းမှာအလုံးထူးချုံတဲ့ပုံစံမျိုးအဆုံးတက်အောင်ပွားနိုင်တဲ့ပုံစံမျိုးကျွန်တော်တို့တွေ့ရဆိုတော့ဒီအရာတွေကိုကျွန်တော်ပြန်ကြည့်ကြရအောင်ပါဒီနေ့ဖျားကျွန်တော်တို့ကိုပေးထားတဲ့ကျွန်တော်ချွေဝါတဲ့တက်တာလည်းပြန်လို့ချိန်တူးတဲ့ခါကျွန်တော်ဘာတွေရရှိပြီလဲကျွန်တော်ပြန်လို့စဉ်းစားဖြစ်သွားတယ်အထူးသဖြင့်လောကသားတွေကိုကျွန်တော်ကြည့်တဲ့အခါမှာအထူးသဖြင့်မြန်မာပြည်အနေထားကိုကြည့်ကြတာမှာအခုအာနာသိတဲ့ခေါင်းဆောင်တွေကိုကြည့်တဲ့အခါမှာသူတို့ကကြည့်ကြရင်တော့အခြေခံလိုအပ်ချက်ဖြစ်တဲ့စာဝတ်နေရတော့သူတို့ရနိုင်မယ်။ဒုတိယတစ်ခုဖြစ်တဲ့ခုနပြောသလိုပေါ့အသက်တာမှာကျွန်တော်တို့ကျမ်းမာရေးအရာလုံးချုပ်နိုင်လို့ကျွန်တော်ပြောလို့ရတယ်။ပတ်စံတော့ရှိပတ်စံရှိတဲ့ခံလုံးချုပ်ဒါပေမဲ့စိတ်ကိုင်းဆိုင်ရာလုံးချုပ်မှုတော့မရှိဘူးပေါ့။ဆိုအဲ့လိုမျိုးကျွန်တော်တွေ့ရမှဖြစ်တယ်။အချိန်တည်းမှာပဲသူတို့ရဲ့စိတ်ကိုင်းဆိုင်ရာထဲမှာကျွန်တော်တို့သူတစ်ပါးရဲ့ဘုံကြီးချင်းကိုခံရတဲ့ခါလုံးချုပ်မှုဘယ်လိုမှမရှိမှာပေါ့။သူတို့ကအာနာရှိပြီပဲပေါ့။လုံးချုပ်မှုမရှိတဲ့ဘဝမျိုးနဲ့ကျွန်တော်တက်ရှင်နေရာရှိတဲ့ကြောင့်ကျွန်တော်တွေ့မှဖြစ်တယ်။တစ်ဆင့်ချက်ကြည့်မယ်ဆိုရင်တို့ကသူတို့မချစ်တဲ့သူတွေအများကြီးရှိတယ်။သူတို့ကိုမုန်းနေတဲ့သူတွေအများကြီးရှိတယ်။ဆိုတော့သူတို့ကအတိမတ်မပြုလက်မခံတဲ့သူတွေလည်းအများကြီးရှိတယ်။ဆိုတဲ့ကြောင့်ကျွန်တော်တွေ့ရတယ်။ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အနေထားကိုကျွန်တော်ပြန်ကြည့်တဲ့အခါမှာအထူးသဖြင့်ဖျားပြီးတဲ့ကျေဝါချင်းတက်တာကိုကျွန်တော်ရတဲ့အခါမှာကျွန်တော်အခြေခံလောချက်ဖြစ်တဲ့စာဝတ်နေရေးကတော့ကျွန်တော်ဒါဂရိတော်ဖျားရဲ့ဂရိတော်ကိုကျွန်တော်ယုံကြည်ကြည်သားဆိုတာကစိတ်ချတာဖြစ်တယ်ပေါ့။ကျွန်တော်ကိုယ်ပိုင်ရှိချင်မှရှိတယ်ဒါပေမဲ့၄စဉ်၃တော့တဲ့အစာအာဟာရနဲ့သုံးဆွဲဖို့ဝတ်ဖို့ဒီຢာတွေကတော့ဖရားရဲ့ခရီးတော်တိုင်းမတ်သဲ633တိုင်းကျွန်တော်တို့ကဒီຢာတွေကိုရရှိတာဖြစ်တယ်။ဒါပထမစဉ်ပေါ့နော်။ဒုတိယစဉ်ကိုကျွန်တော်ပြောတဲ့အခါမှာစိတ်ပင်းဆိုင်ရာမှာလည်းလုံခြုံမှုရှိတယ်။ကျွန်တော်တို့ရဲ့ဒီမှာဉာဏ်တဲ့ချင်းလည်းရှိတယ်။ကျွန်တော်တို့ကသာဝရတဲ့ရထားပြတာဖြစ်တယ်။ဒီချိန်ထဲမှာပဲကျွန်တော်တို့မွေကြီးရဆိုတဲ့ဖရားကတော့ထောက်ပံ့ပေးမယ်ဆိုတဲ့ຢာပါလေခရီးတော်ရှိချာတာဖြစ်တယ်။ကျွန်တော်လိုအပ်တဲ့ຢာပြထောက်ပံ့တဲ့ခါပေါ်လေခရီးတော်ရှိတဲ့အခါမှာအကယ်၍ကျွန်တော်ကကျမ်းမမဟုတ်ဘူးပြောတာကျွန်တော်ကျမ်းမစီကိုထောက်ပါမှာဖြစ်တယ်ဆိုတဲ့ခရီးတော်တွေကရှိတဲ့အခါမှာဒီအဆင့်ကိုလည်းကျွန်တော်တို့ကကောင်းကောင်းကျွန်တော်တို့ကြော်ဖြတ်လိုက်တယ်ဆိုတော့တတိယအဆင့်ဖြစ်တဲ့ခုနကပြောတဲ့အချစ်ကြီးနဲ့လူမှုဆက်ဆံရေးမှာဒီတစ်ပါးလက်ခံတဲ့ချစ်ချင်းမြတ်တာဆိုတော့ဒီအရာလေးကိုကျွန်တော်ရရှိတယ်ဒီတော့မုန်းမျိုးကကျွန်တော်မခံရဘူးတင်းတော့တော့မှကျွန်တော်ဒီသားဆုတဲ့နေတဲ့အခါမှာဖရားမြတ်တာခံစားရတယ်တယောက်တယောက်နဲ့ကျွန်တော်တို့ဝေဟနိုင်တယ်တယောက်တယောက်ခင်မင်မှုတွေရှိတယ်ရင်းနှီးမှုရှိတယ်မုန်းတရားရည်နဲ့ကျွန်တော်တို့မရှိဘူးတရားရည်လုံးစိတ်ချနိုင်တယ်တရားတရားလက်ခံဒီအဆင့်နဲ့ကျွန်တော်တို့ရရှိထားပြီးသားဖြစ်ဆုံးပါတယ်ဆိုတော့ကျွန်တော်တို့အနေဆုံးတော့ကျွန်တော်တို့ရဲ့ရရှိရတဲ့ကျေဝါးတက်တော့ပြန်စဉ်းစားတာအများကြီးဖြစ်ရတယ်ကျွန်တော်တို့ပြီးထားရဆိုရင်ကျွန်တော်တို့ပြန်ပြီးတော့ဟိုပြည်ရင်မှုဖြစ်သွားတယ်ဒါတို့ဆေးရတူတူပါရဲ့လေးစားမှုဒီလိုနဲ့ဒီမဲ့လေးစားမှုကျွန်တော်ခံရတယ်ပြီးအများကြီးရှိပါတယ်ချို့တယ်လေကွန်ပျူတာရှိရှိပေါ့မပြည့်ရဲ့လုပ်ငန်းမှာအကောင်းဆုံးလုပ်ဆောင်နိုင်ပြီးတော့ကွန်ပျူတာရှိလုပ်ဆောင်နိုင်တယ်လည်းရှိတာဆိုတော့ဖျားပြီးတဲ့ founding ကကျွေးွားတယ်ကြာကျွန်တော်တမန်များတဲ့ချိန်တွေ့ရတယ်ကျွန်တော်တကယ်ပဲလောကထဲမှာလောကသားတွေတမန်ထားတဲ့စာတော်များများကိုကျွန်တော်ကကျော်ပြားဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်ပြန်ပြီးတော့မြင်ဖို့ဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကခုနကပြောသူလူတစ်ယောက်မှာရှိနေအလားလားဒါလည်းရှိနိုင်တာဒီနေ့ကျွန်တော်တို့ရဲ့ညီမတက်စီလာခုအတိုင်းတာတယောက်ယောက်တက်စီနဲ့အသက်ရည်ကိုတူတယ်ဆက်ပြီးကျွန်တော်အသက်ရှင်ဖို့ရှိတဲ့အခါမှာနောက်ဆုံးဖျားခင်ကျွန်တော်တို့ဘယ်လောက်ကြီးပို့မလဲဆိုတာဒါမဲ့ရဖို့ကတော့ပြင်ချာဖျားတိကျွန်တော်တို့ယုံကြည်နေတဲ့ပြည့်ဖျားလည်းကျွန်တော်တို့အထူးကပွားနေတဲ့ပြည့်တော့ကျွန်တော်တို့ဒီမှာရှိတဲ့ဖျားတိထည့်ထားပြီးတဲ့စွာကြီးနဲ့ဉာဏ်ပညာတွေဖျားတို့ဆောင်ကျေတဲ့ဖျားရဲ့လူတွေအားလုံးပါလေပြည့်စုံမယ်ဆိုတော့ကျွန်တော်အဆင့်၅ဆင့်ကိုရောက်နေဖို့ကျွန်တော်ကျေဝါတဲ့တက်တာကကျွန်တော်တို့ပြင်ဆင်ပြီးတဲ့ဆိုတဲ့ကျွန်တော်တို့ပြန်ပြီးတော့မြင်ရဖို့ဖြစ်ပါတယ်ကျွန်တော်တက်တာမှာကျွန်တော်လည်းသတိထားမှာပဲဆိုတော့အများကြီးရှိပါတယ်ကျေဝါတက်တာကိုကျွန်တော်တကယ်ပဲခံစားလို့ပါဆိုတော့ကျွန်တော်အခုဆိုကျွန်တော်အဆင့်၄ဆင့်တော့ကျော်လို့ကျွန်တော်ကတော့မှန်လို့ရတယ်ပေါ့ဆိုတော့ဒီအဆင့်လေးအဆင့်သလုံးကိုကျွန်တော်ကရှိတယ်။ဒါဆိုအဆင့်လည်းကျွန်တော်ကွာတယ်။ဒါပေမဲ့ဖရားကဥဆောင်ဒါပေမဲ့ဘယ်ပြည့်ရောက်လို့ဆိုတော့ကျွန်တော်မသိဘူး။ဒါပေမဲ့ယုံကြည်တယ်နဲ့အရာကဒီအဆင့်ငါးဆင့်သလုံးကိုကျွန်တော်ကပြည့်စုံသွားရောက်ဆိုတဲ့အရာကိုကျွန်တော်ကရှိချင်ပါတယ်။ဆိုတော့အခုအချိန်မှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ကျမ်းမာရေးရဆိုတော့ဒါကျမ်းမာရေးဟိုဝေဒနာရှိတယ်ပေါ့။ကင်ဆာပိုးရှိတယ်ပေါ့နော်။ဒါပေမဲ့သူကကျမ်းမာပြီးသားဖြစ်တယ်။ဒါပေမဲ့အဲ့ဒီပိုးကကုဟာမှာဖြစ်တယ်ပေါ့နော်။ဆိုတော့ဒါပေမဲ့ဖရားရဲ့ကြီးတော်ကကျွန်တော်ကိုညီသက်ချင်းပြီးသားတဲ့အခါမှာဒီရကနေနေတော့ဒါပေမဲ့ကျွန်တော် process ရတော့ပေါ့ပေါ့ကျွန်တော်ဖြစ်စီမင်းကြီးကျဲလို့ပေါ့နော်တတိယဖခင်ကသူ့ကိုကြိုးပေးမယ်ပြောတဲ့အခါဖခင်ကသူ့ကိုအသက်ပြန်ပေးတဲ့အခါမှာသူကဖခင်ရဲ့ဒီကဖြစ်တဲ့ခုနကတော့တခါမင်းတခါမင်းနဲ့တော့ပို့ပြီးတော့သူ့နာပြောက်လာတဲ့ခွင့်ပေါ်မျိုးပေါ့ဆိုတော့ကျွန်တော်အားရပြောက်
ဘုရားခင်ယေရှုရဲ့အရာကိုတွေ့ဖို့ဒါပေမဲ့အဓိကပြောချင်တဲ့အရာကဘုရားခင်ကကျွန်တော်နိုင်ဖို့ကျွန်တော်အားလုံးကိုတောင်းပြီးထားပြီးပြီးသွားပြီကျွန်တော်ရဲ့ချမ်းမာရေးအားလုံးကိုတောင်းပြီးထားပြီးသွားပြီဒါပေမဲ့ကျွန်တော်ကလွတ်ဆောင်ရမယ့်အောင်ဆက်လုပ်ဖို့ရှိရဆိုတဲ့အရာကိုပေါ်ပြတယ်ဒီချိန်ထဲမှာကျွန်တော်ဘာကိုခံစားလို့ကျွန်တော်ကိုချစ်ချက်တွေလည်းအများကြီးဒီသင်တော်မှာလည်းအများကြီးရှိတယ်ပြီးပြီးကျွန်တော်နိုင်ငံရေးမှာလည်းကျွန်တော်ကိုချစ်ချက်တွေအများကြီးကျွန်တော်ကိုဟိုဆူတောင်းပြီးကြတော့ဒီပါဆိုအများကြီးပဲဟိုကဘာပြတ်လို့တို့တော်ဖြစ်နေတယ်ဆိုတော့ကျွန်တော်ဆူတောင်းပြီးရဲ့လူတွေကလှုပ်ဆက်ကြတယ်နော်ဆိုတော့ကျွန်တော်မကြမ်းမအောင်လို့တို့ကြားတယ်ပေါ့ကျွန်တော်ဒီကင်ဆာဖြစ်တယ်လို့ပြောတဲ့အခါကျွန်တော်ဆူတောင်းပြီးကြဆိုတော့အရန်ကြီးကိုကျွန်တော်ဘာခံစားတကယ်မြင်ကြတကယ်ရဲ့ဖရားရဲ့ချစ်ခြင်းမြတ်တာတကယ်ရဲ့ဖရားရဲ့ကျွန်တော်တို့ကိုချစ်တဲ့အရာလူတွေကျွန်တော်တို့ကိုချစ်တယ်ဆိုတော့ဒီຢာကြီးနဲ့ကျွန်တော်ပြည့်စုံတယ်ပေါ့နော်ဆိုတော့တော့ဆာဝတ်နေရေးဆိုတဲ့ဖရားကျန်နေစဉ်ထောက်ပါတယ်ကျွန်တော်လောတဲ့အရာအားလုံးပြည့်စုံဆိုတော့ဝေချေရလို့လည်းကောင်းဒါစိတ်ပိုင်းဆိုင်ရာတုံ့ချင်းစသဖြင့်ဒီဟာအားလုံးကဘုရားကနေ့စဉ်ဒီမှာကျွန်တော်ပြင်ဆင်ပေးတဲ့အခါကျွန်တော်အနေနဲ့ဒီခြေဝါတော့တက်တာကိုကျွန်တော်ပြောတဲ့အခါတကယ်ပဲဘုရားကပေးထားမိသားဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်ပြန်ပြီးတော့ဖော်ပြချင်တာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ခြေဝါတဲ့တက်တာကိုကျွန်တော်တို့အတိတ်ရဲ့ဖွင့်ဆိုတဲ့အခါမှာကျွန်တော်လောကရာမှာအတိတ်ရဲ့ဖွင့်ဆိုမဖြစ်ပဲနဲ့တကယ်ပဲဘုရားပေးတဲ့ဘုရားပြောတဲ့တမန်တော်မှာကျွန်တော်တို့တိဆောက်ပြီးတော့ယုံကြည်ပြီးတော့အဲ့တမန်တော်ရဲ့ချိန်ထိုးမှသာကျွန်တော်တို့စစ်မှန်တဲ့ကျွေးဝတဲ့ဖျားရဲ့ကျွန်တော်တို့ပြင်ဆင်ထားပြီးတဲ့ကျွေးဝတော့တက်တာကိုကျွန်တော်နားလည်နေမှာဖြစ်ပါတယ်ကျွန်တော်တို့ခုခေတ်ကာလကိုကျွန်တော်ကြည့်ရခါမှာတကယ်ပဲအယူလွဲသွားတဲ့အရာတွေကျွန်တော်အများကြီးကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကမ္ဘာကျမ်းစာကိုကျွန်တော်ပြန်ပြီးတော့ဖတ်တဲ့ခါမှာဒီနေ့ဖျားခင်ကကျွန်တော်တို့ကိုအမြဲတမ်းကျွေးဝမယ်လို့ပြောအမြဲတမ်းချမ်းသာမယ်လို့ကတိပေးထားတာပေါ့ဒါပဲကျွန်တော်ပြန်ပြီးစဉ်းစားဖို့ဖြစ်တယ်ဆိုဖျားကတမန်ကျမ်းစာမှာကျွန်တော်တို့အားလုံးကချမ်းသာမယ်လို့ပြောထားပါဘူးကျွန်တော်အားလုံးကစီးစိမ်ရှိပြီးတော့ခုနပြောကလေးကလောကထဲမှာစီးစိမ်ရှိမယ်လို့လည်းပြောပါဘူးကျွန်တော်တို့လောကထဲမှာကျွန်တော်လိုအပ်တဲ့အရာရှိမယ်ဖျားအကောင်းကြီးပေးမယ်ကျွန်တော်ဖျားသခင်ကကျွန်တော်တို့ကိုချီးမြှောက်မယ်ကျွန်တော်တို့တယောက်စီတယောက်စီဖျားရဲ့အကျဉ်းစီကအမျိုးရှိတဲ့အခါမှာလူတိုင်းကတော့ခုနပြောကလေးကလောကထဲမှာအောင်မြင်တဲ့ပုံမှာဖြစ်နေတယ်တော့ကလည်းမစီစဉ်ပြေဝရတယ်လို့ဖြစ်တယ်။ဘာလို့လဲဆိုတော့တမန်ကျမ်းစာကတော့စီရသားတွေကရှိပါမယ်။စီရသားတွေကိုကျွန်တော်တို့ကကုညီမစာဆိုတော့ဘုရားရှင်ကပြင်ဆင်ထားတယ်။တစ်ချိန်တည်းမှာပဲချမ်းသာတဲ့လူကလည်းရှိမယ်ဆိုတဲ့အရာလည်းတမန်ကျမ်းစာကလည်းပြောထားပြီးသားဖြစ်တယ်။အကြောင်းကျွန်တော်တို့တွေကအားလုံးမချမ်းသာနိုင်ဘူးအားလုံးမစင်ရဲနိုင်ဘူးဆိုတဲ့အရာကိုကျွန်တော်နားလည်ဖို့ဖြစ်ချက်ပေါ့။ဒီနေ့ကျွေးဝတဲ့ချမ်းသာတဲ့အရာကိုတိုက်တဲ့အခါမှာသူတို့ကလောကထဲမှာနေတဲ့အခါမှာအချိန်တိုင်းတိုင်းလေးကျွေးဝမယ်ချမ်းသာမယ်လို့ထင်တယ်။ပတ်စံကနှစ်ပြောလို့လို့ပေါ့နော်။သူလူတွေသတ်မှတ်တဲ့ကျွေးဝခြင်းတွေတို့ရမှာတို့တို့ထင်တယ်ပေါ့။ဆိုတော့ဒီနေ့ဒီရာထဲမှာကျွန်တော်ပါဖို့အရင်ပဲအရေးကြီးပါတယ်။တစ်ခါတခါကမ္ဘာကျမ်းစာကိုကျွန်တော်နှက်ဖွင့်တဲ့အခါမှာလွဲဖို့တွေလွဲသွားတဲ့အရာရရှိတဲ့အခါတစ်ခါတခါအဲ့ဒီအရာကြီးကြောက်ပဲအများကြီးပြဿနာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ရတယ်။တစ်ခါတခါကျရင်ကျွန်တော်တို့အတင်းတော်ထဲမှာလည်းသုံးပြမှုတွေရှိပါတယ်။တကယ်ပဲအတင်းစုတင်းသားတွေကိုခေါင်းစားစေချင်တဲ့အခါမှာတကယ်ပဲများများစိုက်ပျိုးပါစသည်ဖြင့်ပေါ့များများကျွန်တော်စုပေါင်းစောက်ထည့်သွင်းပါစသည်ဖြင့်ကျွန်တော်သုံးပြတဲ့အရာဒါပေမဲ့တမန်ကျမ်းစာကိုကျွန်တော်ပြန်ဖတ်တဲ့အခါမှာတော့တမန်ကျမ်းစာကဘာပြောထားသလဲဆိုတော့အနေငယ်မျိုးစစ်ကိုခြေတော်သူပြီးစကားအနေငယ်ကိုရှေ့ရမည်။များစွာခြေတော်သူပြီးများစွာထိရမည်မှတ်ချပါ။လူတိုင်းကိုလူလျောက်မလူပြီးကိုလူလျောက်ထူရမည်။နှမျောသောစိတ်နဲ့မလူရမလူပဲမနေရစိတ်နဲ့မလူရ။အကြောင်းမူကားစေတနာစိတ်နဲ့သူတော်သူကိုသာဖျားခြင်းနှက်သက်တော်မူပြီးကျမ်းစာလာဒီကသူသည်စွန့်ကျဲဆယ်တော်သူတို့အားပေးကြသည်သူဤဖြောက်မှတ်ခြင်းသည်အစဉ်မြဲတည်သည်ဟုဒါဒီနေ့ပင်တို့၌အရာရာ၌သုံးလောက်သောဥစ္စာမျိုးနှင့်အစဉ်ရှိ၍ကောင်းသောအချက်မျိုးတို့နှင့်အထူးသဖြင့်ပြည့်စုံ၏အကြောင်းအမျိုးစုံသောမင်္ဂလာကျေးဇူးနှင့်အထူးသဖြင့်ပြည့်စုံစေခြင်းကဖျားခြင်းတတ်နိုင်သောဆိုဒီနေရာမှာကျွန်တော်တုံ့ပြန်တဲ့အရာကိုကျွန်တော်ပြန်ကြည့်ရခါမှာစေတနာစိတ်ပဲအဓိကဖြစ်သွားတယ်ဆိုတော့များများကဲဒီလိုတက်မဲ့တဲ့စိတ်နဲ့လုံးပါတော့ကျွန်တော်တို့တမာကျမ်းစာအားတုံ့ပြန်ထားဖို့ဆိုရင်ကျွန်တော်တွေ့ဖို့ဖြစ်သွားတယ်ဒီကျွန်တော်တို့မျိုးစစ်ချရဲမျိုးစစ်ချရဲဆိုတဲ့အရာလည်းတော်တော်လေးဖြစ်သွားတယ်တခါတခါလည်းကျွန်တော်တို့ဆရာသမားတွေဆိုမျိုးစစ်လာချရတယ်ဆိုတော့သူတို့လည်းသူတို့ယုံကြည်ခြင်းနဲ့သူတို့လာမှန်တာပဲဒါပေမဲ့ကျွန်တော်တို့သူတို့လုံးဆောင်တဲ့အရာတော့မှန်ဖို့တော့လိုတယ်သူတို့တကယ်ပဲစေတနာနဲ့လုံးသလားတကယ်ဖျားခင်ကိုဒီပဲပေးတယ်မဟုတ်လည်းကိုယ်ရဖို့မျိုးစစ်လာချတာပါဒါကလည်းကျွန်တော်အများကြီးစဉ်းစားစရာရှိတယ်ဒီနေ့မျိုးစစ်ချရဲလို့ပြောရရမှုကျွန်တော်စဉ်းစားဒါဒီဩဝါဒကလုံးနဲ့1960ကစတဲ့အရာဖြစ်သွားဒါကလည်း
ဒီမြို့ဝင်လို့တဲ့လူတွေကလည်းစတဲ့အရာတွေလည်းဖြစ်စေပေါ့နော်ဘုရားကသာတော့မြတ်ပါဝင်ဖို့ပေါ့ဘုရားပါဝင်ရင်များများရမယ်ဘုရားကသူကတိတော်တိုင်းပြန်ပေးမယ်ဆိုတော့ဒီမက်လုံးတွေပြီးပြီးတော့လည်းစတဲ့ဩဝါဒတွေဖြစ်စေပေါ့ဒါပေမဲ့တမန်ကျမ်းစာကတော့ဘယ်လိုမှသိသင်တာပေါ့နော်တမန်တွေစိတ်တွေတော့တို့မရတကယ်မစင်တာစိတ်နဲ့ကျွန်တော်တို့တမန်တော်တို့ဖြစ်တဲ့ခါမှာအချို့လူတိုင်းတဲ့ပေါ့တကယ်မစိတ်လုံးလေးကရုပ်ဖိတ်ပြီးတော့သူတက်တိုင်းလည်းပို့ပြီးတော့လှူတဲ့ရည်ရရှိပါဒါကစိတ်ရလုံးနဲ့ဆိုင်တာဖြစ်တယ်တက်မဲ့ခြင်းနဲ့မဆိုင်ဘူးတကယ်စင်သာစိတ်နဲ့ဖျားကိုယုံကြည်ကိုးစားပြီးတော့လှူတဲ့ပုံစံမျိုးဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဒီသူတင်ခရီးရလောကကိုကြည့်တဲ့အခါမှာလှူရတဲ့ရည်ကလည်းမှားတဲ့ရည်ရှိတယ်ကိုယ့်ရဲ့ကိုရဖို့အတွက်ပဲကိုပြန်ပြီးတော့ယဉ်ကြီးတဲ့ပုံစံမျိုးတွေလှုပ်ဆောင်တဲ့ရည်တွေတွေ့တဲ့အခါမှာဒီနေ့ဒီရည်ကိုကျွန်တော်တို့မရက်ဒီကိုရည်ကြီးတယ်မှန်တဲ့ယုံကြည်ခြင်းနဲ့ဆောက်ပြီးတော့ကျွန်တော်တို့ဒီရည်ကိုကျွန်တော်တို့မှားခဲ့ကျွန်တော်ရက်တက်လို့ဖြစ်ပါတယ်။ရှင်ရကုကပြောထားတယ်လို့ဆိုတော့တပ်မဲ့သောစိတ်ကြီးပဋိသေရီယူ၍ဒူးစရိုက်တွေပြည့်စုံပြီးပေခြင်းကိုဖွာတည်။ငါချစ်တော်ကြီးကိုလွဲပြီးကြတယ်။ကောင်းမြတ်ဆုံးပြီးတော့ဆုချီးစွရှိသမျှတယ်။အလေးလို့ရပါထံတော်ကတဲ့ရောက်ပြီးဖြစ်ပြီးအထက်ရဲ့မှာလာကြတယ်။ဆိုဒီရည်ကိုကျွန်တော်ပြန်ပြောဆင်းဆုံးဖြစ်တယ်။ဆိုတော့များသောအားဖြင့်တပ်မဲ့စိတ်တွေဖြစ်တဲ့အခါမှာအပြစ်ကိုပြစ်ကောက်အောင်ကြရပါလေ။သွားတဲ့ခါမှာဒီပြစ်ကောက်ပြီးတော့ကျွန်တော်တို့ရဲ့မကောင်းတဲ့အရာကိုဆက်ပြီးဖြစ်စီအစွန်းရအောင်ကျွန်တော်နားလည်ဖြစ်ပါတယ်။ဒါကြောင့်အလွယ်ကြီးယူဖို့ကျွန်တော်တို့အသွင်ပြန်ဆွေးရအောင်ကျွန်တော်တို့နားလည်ရတယ်။ဆိုတော့ပြစ်ပါကြောက်ရတဲ့အပြစ်မှာဆိုဆက်ပြီးတော့သူကမှားနေတယ်ဆိုတဲ့အရာကိုလည်းကျွန်တော်နားလည်ရတယ်။ဆိုတော့တတ်မဲ့ခြင်းကအိမ်မတန်မှကြောက်စရာကောင်းတယ်။တတ်မဲ့ခြင်းကအိမ်မတန်မှပဲပြဿနာဖြစ်စီဖြစ်စီဖြစ်သွားတယ်။ဒီနေ့မိသားစုတို့များကလည်းလောကသားတွေမှာတကယ်ပဲဖျားရှင်သားသမီးများဖြစ်တဲ့ခါတစ်ခါကြတော့ဇာတိရှိတဲ့ခါမှာမလွတ်ပြောင်းနိုင်တဲ့ခါတစ်ခါခါမှားရတဲ့ဩဝါဒကိုခံပြန်ပြီးတဲ့ခါမှာတမဲ့တဲ့စိတ်တွေကပြန်ပြုတ်ဝင်လာနိုင်တယ်တစ်ခါခါဇာတိကိုမကျော်သွားနိုင်တဲ့ခါမှာဒီဇာတိတော့ကိုလိုက်သွားတဲ့ခါမှာပြန်လည်ပြီးတော့အပြစ်အောက်ပြန်ပြောင်းချောက်တဲ့ခါမျိုးအပြစ်လောက်ချင်တဲ့ပုံစံမျိုးပါရတဲ့ခံယူချက်နဲ့လှုပ်ဆောင်မှုကိုဆက်ပြီးတော့လှုပ်ဆောင်တဲ့အရာမျိုးတွေဖြစ်လာတဲ့ခါမှာကျွန်တော်တို့ခက်ခဲမှုတွေတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ခံယူချက်တွေဝန်ခံချက်တွေကမှန်ဖို့လိုတယ်တမဲမှုတော့လုံးဝမလိုက်ဘူးကျွန်တော်တို့အရာလည်းအရေးကြီးတာဖြစ်ပါတယ်ဓမ္မကျမ်းစာအထက်ပြောထားတဲ့အရာတော့ပါလဲဆိုအလွဲမြင်ကြတယ်ဖျားခင်ပြီးပထမမြင်ခြင်းကိုခံတော့ဘူးလူသည်မျိုးစိတ်ခြေသည့်အတိုင်းအပြင်းအထန်ကိုရှိရတယ်မိမိဇာတိ၌ဇာတိပိ၌မျိုးစိတ်ခြေသောသူသည်ဇာတိမျိုးဇာတိအားဖြင့်ဖော်ပြခြင်းအပြင်းအထန်ကိုရှိရတယ်ဝိညာဉ်ပိ၌မျိုးစိတ်ခြေသောသူသည်ဝိညာဉ်ဝိရိယအားဖြင့်ထာဝရအသက်ရှင်ခြင်းအပြီးနံကိုကျွန်တော်ရှိရပြီ။ဒါလေး6ပဲခုနှစ်ခါရှိကဖော်ပြထားတာဖြစ်သွားတယ်။ဆိုတော့ကျွန်တော်တို့အလွယ်မကြီးပေါ်ရည်ရည်ချင်းချင်းကျွန်တော်တို့ကဖျားတဲ့ဆိုင်တဲ့ခါမှာဖျားနေလို့ကျွန်တော်တို့ပေါ်အောင်ဖြစ်သွားတယ်။ဆိုတော့လောကကလောကပဲ။ကျွန်တော်တို့ရဲ့အသက်ရှင်မှုကဖျားတဲ့ဆိုင်တဲ့ခါမှာဖျားနေလို့ကျွန်တော်တို့ပေါ်အောင်ဖြစ်သွားတယ်။ဒါကြောင့်ကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ရှင်ယောဟန်ကကျွန်တော်တို့ကိုသွန်သင်တဲ့အရာကလောကကို၎င်းလောကနဲ့ရှိသောအရာကို၎င်းမချစ်ကြတဲ့လောကကိုချစ်တော်သူမိဒီကခမဲတော်ကိုချစ်ခြင်းတာမရှိလောက၌ရှိသမျှသောအရာဒီဟုသောကိုခါရတမင်ခြင်းမျက်စိတမင်ခြင်းလောကီစည်းစိမ်၌ဝါချွာခြင်းတို့သည်ခရစ်တော်နှင့်မဆက်ဆိုင်လောက၌လောကနှင့်မဆက်ဆိုင်၏လောကနှင့်လောကီတမင်ခြင်းသည်၍သွားပြောက်တွင်တည်းဖျားခြင်းအလိုတော်နှင့်ညီသောအချက်မူကားနှိမ့်စထာဝရဒီဖျားကတိတိကျကျလို့ပြောပြသားဖြစ်တယ်။သမာကျစာတိတိကျကျဆိုလို့ပြောထားပြီးသားဖြစ်တယ်။ဒီနေ့ကျွန်တော်ရဲ့အသက်ရှင်မှုကဖျားနဲ့ဆိုင်တယ်။လောကနဲ့မဆိုင်ဘူး။ဒါကြောင့်လောကကတက်မဲ့ခြင်းတွေကိုကျွန်တော်မယုံကြည်ဖို့ရမယ်လို့ပြောပါတယ်။လောကရဲ့ကျွေးဝါခြင်းတွေလောကရဲ့စီးစိမ်တွေတော့မလိုက်ပါဘူးလို့ယုံကြည်ကြည့်ပါတယ်။ကျွန်တော်ဖျားတင်ပြီးတဲ့ကျွေးဝါသောအတ္တမှာပဲကျွန်တော်အသက်ရှင်ဖို့ဖြစ်တယ်။ကျွေးဝါသောအတ္တကိုပဲကျွန်တော်မှတ်တမ်းစွာနားလည်ပြီးတော့ဖျားတယ်ကျွန်တော်ဒီပြက်စွာတက်ရှင်ပြီးတော့နေ့စဉ်ဖျားပြီးတဲ့ကျွဲဝတဲ့တက်တာနဲ့ကျွန်တော်ဆက်ပြီးတက်ရှင်မှာဖြစ်သွားတယ်။ကျွန်တော်တို့ရှင်မတဲခရင်ချန်မတဲခန်းကြီးချောက်နဲ့33 34ဆိုတဲ့ခေါင်းဖျားခင်နိုင်ငံတော်နဲ့ဖတ်မချင်းဖျားကိုရှိဥစွာရှာကြတော့နောက်မှထိုးရများကိုထပ်ပြီးတော့တက်ထိုးကြောင်းလက်ဖြံဖို့စိုးရင်ကြတယ်လက်ဖြံလေးဒီမိမိဖို့စိုးရင်ရတယ်ကျွန်တော်တို့တုတ်တန်ကြံခန်း30ငယ်30ကထပ်ပြောပြောပါထာဝရဘုရားကြီးကောင်းကြီးမင်္ဂလာကြီးစီးစိတ်ကိုဖြစ်စေတဲ့ထိုစီးစိတ်နဲ့ဝမ်းနဲ့ခြင်းကြောင့်ရောတော်မူ
ဒါကြောင့်ဒီနေ့ကျွန်တော်ဒီနေ့ခံယူရဲ့ပတ်စမာတက်ကျွန်တော်ပြန်ပြီးတော့ခံယူဖို့ဖြစ်ပါတယ်အချုပ်အနေနဲ့နောက်ဆုံးကျွန်တော်ကြံပိုက်ရင်းနဲ့တပိုက်ရင်းနဲ့ကျွန်တော်ဆုံးသက်ချင်ပါတယ်ဖခင်ကငါသည်ယေရှုခရစ်တော်သူကိုယေရှုခရစ်ပြီတနာတော်သူကိုတနာမိကိုမောရှိကိုမိန့်တော်မူထို့ကြောင့်လိုချင်သောသူပြည်တတ်နိုင်ပြီမဟုတ်ပြည်သောသူပြည်လည်းတတ်နိုင်ပြီမဟုတ်ယေရှုခရစ်တော်ဖခင်ဟာတတ်နိုင်တော်မူပြီဒီအလုံးစုံကဖခင်သက်တော်မှာရှိပါတယ်ဒီကျွန်တော်တို့ဒီကြောင်ပြန်ပြီးတော့နားလည်ဖြစ်ပါကျွန်တော်တတ်တာဖခင်စီမှာရှိတဲ့ဖခင်ကပေးထားပြီးသားဖြစ်တယ်ကျွန်တော်တတ်တာပါတကယ်လည်းဖခင်ဘုံတော်ထေရှားကိုပြည့်စုံတဲ့ကျွေးဝါးတဲ့တတ်တာလည်းတက်ရှိခုနလူတွေလိုအပ်တဲ့အဆင့်၅ဆင့်အားလုံးပြည့်စုံဖခင်ရဲ့တရားမှာရှိတဲ့ဖခင်ကျွန်တော်တို့ပို့ဆောင်နေဆိုတဲ့ညာကိုကျွန်တော်တို့ပြန်လည်ပြီးတော့စီစဉ်နှလုံးသွင်းပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစက်မှန်သာလေးဆောက်ပြီးဒီနေ့ကျွေးဝါးတတ်တာဆိုတဲ့ညာကိုကျွန်တော်တို့တကယ်ပဲနားလည်ပြီးပေါ့နော်တို့ဒီဖျားစစ်ဖျားရဲ့တာဝန်ပြီးသားဆက်တက်ရှင်ဖြစ်တယ်ဖျားကကျွန်တော်တို့ဆက်ပြီးတော့ကောင်းကြီးပြီးမှဖြစ်တယ်ပို့ဆောင်မှဖြစ်တယ်ကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ဆက်ပြီးတော့ပေါ်ဖို့ဖြစ်ပါတယ်အဲ့လိုကျွန်တော်တို့ပွားတဲ့ခါမှာဖျားရဲ့ကျွေးဝါတော့တက်တာအဆင့်မှာပေါ့ကျွန်တော်တို့လောကထဲမှာနေတဲ့ခါမှာတကယ်ပဲခံစားမှဖြစ်တယ်လောကုတ်ပြရတကယ်ဖျားစစ်စီမှာကျွန်တော်ပြောင်းတဲ့ခါဒီချက်ပေါ်ပြီးတော့ပြည့်စုံတဲ့အတ္တနဲ့ကျွန်တော်တက်ရှင်ရမှာဖြစ်ပါတယ်ရောက်စစ်စစ်ပြန်ပြီးတောင်းကြည့်ပါစေ